بسم الله الرحمن الرحيم الحمد لله رب العالمين والصلاة والسلام على سيدنا محمد وعلى آله وصحبه أجمعين أما بعد فأعوذ بالله من الشيطان الرجيم بسم الله الرحمن الرحيم لقد كان لكم في رسول الله أسوة حسنة صدق الله العظيم شكرا لذا برا ميسوي باونوك مياه ကျွန်တော်အခုတင်ပြမယ့်အကြောင်းအရာတော့ဖြစ်ကိုရောမြတ်မုဟမ္မဒ်ဆလ္လာလာဟူအလိုင်ဝါဆလမ်ဟာဘာကြောင့်ကမ္ဘာစံပြတမန်တော်ဖြစ်ရပါတယ်လဲဆိုတဲ့ခေါင်းစဉ်အောက်ကပဲဖြစ်တယ်ဒီခေါင်းစဉ်အောက်ကနေကျွန်တော်အပိုင်း1အနေနဲ့တင်ပြခဲ့တာတွေရှိတယ်အဲ့ဒီအပိုင်း1မှာအထူးတလဲတင်ပြသွားတာကတော့ကိုရောမြတ်မုဟမ္မဒ်ဆလ္လာလာဟူအလိုင်ဝါဆလမ်ရဲ့အထုပ်ပတ်တိဟာတကယ်ကိုခိုင်ခိုင်မာမာနဲ့ကျွန်တော်တို့ထံကိုရောက်ရှိခဲ့တယ်ကျွန်တော်တို့တွေသိရှိထားရတာဖြစ်တယ်ခိုင်မာမှုအပြည့်နဲ့ကိုရောမြတ်ရဲ့တွာလာမှုနေထိုင်မှုအပြောအဆိုမိမိရဲ့အိမ်တွင်းမှာကိစ္စစသဖြင့်ကိုရောရဲ့လုပ်ရက်တွေအားလုံးကိုဘယ်လိုပုံစံနဲ့ဆင့်ပြန်တဲ့လူတွေကဆင့်ပြန်တဲ့အခါမှာဘယ်လိုဆင့်ပြန်ခဲ့တာလဲကိုရောရဲ့အကြောင်းအရာတွေကိုဓာတ်ရိုက်ကြားပြီးတော့ဆဟာဘာလို့ခေါ်တဲ့ကိုရောရဲ့ထံပါမာတွေနေထိုင်ခဲ့တဲ့ကိုရောကိုဖူးမြော်ခွင့်တွေရရှိခဲ့တယ်အဲ့ဒီလိုပုံကိုယ်တွေကဓာတ်ရိုက်ပြောခဲ့တာတွေအဲ့လိုမျိုးပဲအဲ့ဒီပုံကိုယ်တွေကနေတဆင့်ကြားသိပြီးတော့တင်ယူပြီးတော့မိန့်ချွေခဲ့တဲ့လူတွေအဲ့လိုကနေလည်းသိရတာတွေရှိဒါပေမဲ့အဲ့ဒီလိုဆင့်ပြန်လိုက်တဲ့ပုံကိုယ်တွေရဲ့အကြောင်းတရားအဲ့ဒီပုံကိုယ်တွေဟာဘလို့ခိုင်မာတဲ့ပုံကိုယ်တွေဖြစ်တယ်ဘလို့အရေးချင်းရှိတဲ့လူတွေဖြစ်တယ်သူတို့ရဲ့အဲမှာရှိတဲ့အာသာချက်အားနည်းချက်စသဖြင့်အဲ့ဒီຢာတွေရဲ့တမိုင်းကြောင်းတွေကိုလည်းပဲအခိုင်အမာပြုစုထားတဲ့ကျမ်းတွေရှိတယ်ဒါတွေအားလုံးဟာခိုင်မာစွာနဲ့တဘောကဒါဟာကျွန်တော်တို့ထံကိုရောက်ရှိထားတာဖြစ်တယ်အမိမတိရှေးစာဆိုတို့အမိမတိပဲနဲ့ဟိုးရှေတုံးကားတို့စသဖြင့်ဒီလိုပုံစံမျိုးတွေနဲ့ကျွန်တော်တို့စီကိုရောက်ထားတာမဟုတ်ကိုရောမြတ်မုဟမ္မဒ်ဆလ္လာလာဟူအလိုင်ဝါဆလမ်ရဲ့အထုပ်ပတ်တိဟာခိုင်မာစွာနဲ့ဘယ်သူဘယ်ဝါကဘယ်လိုဆင့်ပြန်ခဲ့တာဆိုပြီးတော့ဂွင်းဆက်နဲ့အတိအကျလုံးဝခေစေးတွင်းချပုံစံမျိုးနဲ့ကိုခိုင်ခိုင်မာမာနဲ့ကျွန်တော်တို့စီကိုရောက်ရှိလာတာဖြစ်တယ်ဒါဟာကျွန်တော်တို့တခြားတော့ပုံကိုယ်တွေတကယ်ကိုခေါင်းဆောင်တွေလမ်းပြပုံကိုယ်တွေမှာဒီအချက်ကိုမတွေ့ရဘူးကမ္ဘာပေါ်မှာရှိတဲ့ခေါင်းဆောင်တို့လမ်းပြပုံကိုယ်တို့ရှေ့ဆောင်တို့ကြိုက်တဲ့ပုံကိုယ်တွေမှာတွားကြည့်ပါကြိုက်တဲ့သူစီမှာတွားကြည့်ပါအခုလိုကိုရောမြတ်မုဟမ္မဒ်ဆလ္လာလာဟူအလိုင်ဝါဆလမ်ရဲ့အကြောင်းတရားတွေကိုဆင့်ပြန်တဲ့နေရာမှာခိုင်မာမှုအပြည့်နဲ့တိတိကျကျနဲ့တကယ်ကိုခိုင်ခိုင်မာမာနဲ့တမိုင်းကြောင်းရပါဗါလဲခိုင်ခိုင်မာမာနဲ့သူ့တေသနာတွေပြုတ်ပြီးတော့ရောက်ရှိလာတယ်ရှိနေတယ်ဆိုတဲ့ပုံစံရှိကိုမရှိဘူးခင်ဗျအဲ့လောက်ကိုပြောလို့ရတယ်ခင်ဗျအဲ့လောက်ကိုပြောလို့ရတယ်ဟုတ်ပြီကျွန်တော်တို့တွေဒီခိုင်မာမှုဆိုတဲ့အကန့်အရတမိုင်းရဲ့ရှုထောင့်အရဆင့်ပြန်ချက်တွေရခိုင်မာမှုတကယ်ကိုတန်တရားဆိုတဲ့အရာကိုဖြစ်စရာမရှိဘူးခိုင်မာမှုဆိုတဲ့အရာတော့ကျွန်တော်တို့ရရှိထားပြီဒါပေမဲ့အဲ့ဒီခိုင်မာမှုတစ်ခုတည်းနဲ့လည်းကျွန်တော်တို့ကမ္ဘာရဲ့စံပြဆိုတဲ့အခြေအနေကိုမရောက်နိုင်ဘူးကမ္ဘာစံပြတစ်ခုဖြစ်ဖို့ဟာအဲ့ဒီစံပြဆိုတဲ့ပုဂ္ဂိုလ်စံနမူနာဆိုတဲ့အဲ့ဒီပုဂ္ဂိုလ်ရဲ့အကြောင်းအရာတွေဟာကျွန်တော်တို့တွေလေကွင်းပြင်မှာဆင်သွားပြီလားအကုန်လုံးထင်ထင်ရှားရှားပေါ်ပေါ်လွင်လွင်နဲ့တွေ့မြင်သိရှိနေတာဖြစ်ရမယ်ဟုတ်ပြီစံပြတမန်တော်ပြောတယ်ကမ္ဘာရဲ့ရှေ့ဆောင်လမ်းပြပြောတယ်စံနမူနာပြောတယ်ဆိုတော့အဲ့ဒီစံနမူနာကမပြည့်စုံဘူးဖြစ်နေတယ်ဆိုပြန်ရင်လည်းပဲဒါမဟုတ်မပြည့်စုံဘူးဆိုတာဘယ်လိုမျိုးလဲသူ့ရဲ့အကြောင်းအရာတွေမွေးဖွားတဲ့ချိန်ကနေစပြီးတော့ဟိုကွယ်လွန်တဲ့အထိဘယ်ရွယ်မှာဘယ်အချိန်မှာဘယ်နေရာမှာဘလို့တွေပေါ့စသဖြင့်တယောက်သေးလားအများနဲ့လားမိသားစုတွေနဲ့အိမ်တွင်းအိမ်ပြင်စသဖြင့်နေရာတိုင်းမှာဘလို့တွေလောက်ကင်ဆောင်ရွက်ခဲ့လဲရန်သူနဲ့မိတ်ဆွေနဲ့စသဖြင့်အဲ့ဒီຢာတွေကလည်းပဲကျွန်တော်တို့တွေမှာပါလဲပြည့်ပြည့်ဝဝနဲ့သိရှိဖို့လိုအပ်တယ်ရှိလဲရှိရမယ်အကယ်၍အဲ့လိုမရှိဘူးဆိုအဲ့ဒါကိုလည်းစံနှုံးနဲ့ထားလို့မရဘူးအဲ့ဒီရှုထောင့်ရကလည်းပဲကိုကျွန်တော်တို့ရဲ့ကိုရောမြတ်မုဟမ္မဒ်ဆလ္လာလာဟူအလိုင်ဝါဆလမ်ဟာတကယ်ကိုပြည့်စုံစွာနဲ့ကိုရောရဲ့တမိုင်းချောင်းတွေကကျွန်တော်တို့အရှိမရှိတယ်ခင်ဗျပြည့်စုံစွာနဲ့ကိုရော
မမွေးမီကာလကနေစပြီးတော့ကိုတော့ကွယ်လွန်တဲ့အထိအကိုလုံးကဗာလဲကျွန်တော်တို့မှာရှိနေတယ်ကိုတော့ရဲ့နဲ့ပတ်သက်တဲ့တီးရန်ပတ်သက်တဲ့သွားတာလာတာပြောတာဆိုတာဝိတ္တာဆင်တာကိုတော့ရဲ့သဘင်ရဲ့ပုံစံလေးကဘလို့တွေရှိတယ်ကိုတော့ရဲ့ခန္ဓာကိုယ်အချိုးအစားတွေကဘလို့တွေရှိတယ်စသဖြင့်ကိုတော့ရဲ့ချွေးနံလေးကအစဘလို့တွေရှိတယ်ကိုတော့ရဲ့စသဖြင့်ပေါ့သဘင်ဖြူလေးကဗနမြင်လောက်ရှိတယ်စသဖြင့်အကုန်လုံးပဲလမ်းလျှောက်ရင်ဘလို့ပုံစံလေးလျှောက်သွားတာပြောဆိုတဲ့အခါမှာရေမောတဲ့အခါမှာဝမ်းနေတဲ့အခါမှာဝမ်းတာတဲ့အခါမှာစသဖြင့်အဲ့လိုပုံစံနေနဲ့အဲ့ဒါတွေအကုန်လုံးကိုရောမြတ်မုဟမ္မဒ်ဆလ္လာလာဟူအလိုင်ဝါဆလမ်ရဲ့အဲ့ဒီအကြောင်းအရာတွေကိုပညာရှင်တွေကခုနကခိုင်မာစွာနဲ့ပြုစုတဲ့လူတွေကအကုန်လုံးကိုပြုစုထားလိုက်တာအဲ့ဒီပြုစုတဲ့နေရာမှာတချို့အချက်လက်တွေဆိုရင်ခိုင်လုံမှုရနဲပါတော့ညာလည်းပဲသူတို့တွေကဗာလဲအကုန်လုံးကိုပြုစုလိုက်တယ်တစ်ဖက်ကမလိုလားတဲ့လူတွေအစ္စလာမ်ကိုရန်လိုမုန်းထားပြုမဲ့လူတွေရဲ့ထောက်ဖို့အကွက်ကိုမဖြစ်အောင်ပေါ့ဟိုမှာကြည့်လိုက်သူတို့တွေနဲ့မခိုင်လုံတဲ့ဟာတွေကိုကြတော့သူတို့တွေကြားတိခဲ့တော့ညာလည်းပဲမထည့်တွင်းခဲ့ဘူးမဖော်ပြခဲ့ဘူးဖုံးအုပ်ထားတယ်ဆိုပြီးအကုန်လုံးကိုချပြခဲ့တယ်ခိုင်လုံမှုရှိတာကောမရှိတာကောဒါပေမဲ့အဲ့ဒီမှာခွဲချမ်းစိတ်ဖြာလို့ရမယ်ခိုင်လုံတဲ့အရာဟာဘာတွေခိုင်လုံပါတယ်မခိုင်လုံတဲ့အရာဟာဘယ်လိုမျိုးအရာမခိုင်လုံမှုလို့ခေါ်တယ်စီးမြင်ဥပဒေတွေလည်းအကုန်လုံးချပေးခဲ့တယ်အဲ့ဒီမှာဘယ်သူမဆိုလာပြီးတော့အဲ့ဒီမှာ research လုပ်လို့ရတယ်သူ့ဒေသနာလုပ်လို့ရတယ်ဝေဖန်ပိုင်းခြားလို့ရတယ်ခင်ဗျကိုရောမြတ်ဆလ္လာလာဟူအလိုင်ဝါဆလမ်အဲ့ဒီရှုထောင့်ရလဲတကယ်ကိုပြည့်စုံတယ်အဲ့ဒီလိုပြည့်စုံမှုဟာကဘာပေါ်မှာဘယ်ပုဂ္ဂိုလ်ဘယ်ရှေ့ဆောင်ဘယ်လမ်းပြမှာမှအဲ့ဒီလောက်ထိပြည့်စုံတာမတွေ့ရအောင်အဲ့လောက်ထိပြည့်စုံတာမတွေ့ရအောင်အတူချုံအတိုင်းတာလေးနဲ့ငယ်စဉ်ဘဝလာမယ်ပြီးပြီလားဆိုရင်အလဲအပြောက်သွားတယ်နောက်ဆုံးပိုင်းမှာပေါ်လာတယ်ဒါမှမဟုတ်အတူချုံလေးပဲဒီလိုကြီးတယ်ဒီလိုတွေသွားတယ်ဒီလိုတွေဖြစ်တယ်ဘလို့ဖြစ်တယ်ဆိုပြီးတော့ခိတခဏလေးပုံစံပဲပြောလိုက်တဲ့ပုံစံတွေတွေ့ရမယ်စသဖြင့်အတူချုံနဲ့အကြမ်းဖျင်းပုံတွေပဲတွေ့ရဒါပေမဲ့ကိုရောမြတ်မုဟမ္မဒ်ဆလ္လာလာဟူအလိုင်ဝါဆလမ်ရဲ့အထုပ်ပတ်တိမှာကြတော့ဗာလဲဒီလိုပုံစံမဟုတ်ဘူးလုံးဝကိုရောမြတ်ဆလ္လာလာဟူအလိုင်ဝါဆလမ်မွေးလာတဲ့အချိန်ပြီးပြီလားဆိုရင်နိုးစို့ကလေးအရွယ်ငယ်ရွယ်ပြီးပြီလားဆိုအသက်နည်းနည်းလေးကလေးငယ်အရွယ်ရောက်မယ်ပြီးပြီလားဆိုအရွယ်ရောက်လာမယ်လူပြိုလူရွယ်ဖြစ်လာမယ်ရောင်းဝယ်ဖောက်ကားမှုတွေတွာလာနေထိုင်မှုတွေထိမ်းများမှုတွေအဲ့လိုပဲမိမိဟာနဗီဆိုတဲ့ဖန်ဆင်းရှင်ရဲ့ထံကနေစေတမန်တော်ဘွဲ့ထူးကြီးကိုမရမီအလျင်မှာမိတ်ဆွေတင်ကားရည်နဲ့ဘလို့တွေရှိခဲ့တယ်အဲ့ဒီမှာကိုရိုက်ဆိုတဲ့လူမျိုးစုတွေနဲ့အတူတူသူတို့တွေနဲ့အတူတူသူတို့တွေရဲ့လှုပ်ရှားမှုတွေသူတို့တွေရဲ့ဒီမတရားမှုတွေကိုတော်လှန်ခဲ့တဲ့တိုက်ပွဲတွေသူတို့တွေရဲ့ဗရိညင်ပြုလုပ်မှုတွေမှာပါဝင်မှုတွေအဲ့လိုပဲကိုရောမြတ်ဟာဘလို့တစ္ဆာတမာတိရှိတဲ့လူတွေအဲ့လိုပဲကိုရောမြတ်ဟာဒီကာဘာဝတ်ကျောင်းတော်ကြီးကိုဆောက်လုပ်ပြုပြင်မွမ်းမံတဲ့အခါမှာပါဝင်မှုတွေအဲ့လိုပဲကိုရောမြတ်ဟာတယောက်တည်းနေတဲ့အခါမှာပုံစံတွေဘလို့ရှိလဲပြီးပြီလားဆိုဂါရီဟီရာလို့ခေါ်တဲ့တကယ်လိုင်ကူမှာသွားပြီးတော့တရားအားထုတ်ခဲ့တဲ့ပုံစံတွေကဘလို့တွေရှိတယ်ကိုရောထာမှာဗျာဒိတ်တော်တွေကြာလာတယ်ပြီးတော့အစ္စလာမ်မှာထွန်းတောက်လာတယ်ပြီးတော့အမှန်တရားဘက်ကိုဖိတ်ခေါ်လာတယ်ဆန့်ကျင်ဘက်တွေဖြစ်တယ်တစ်ဖက်ကနေတော်လံကိုရောရဲ့အမှန်တရားတွေနဲ့ပတ်သက်ပြီးတော့အရှိကနေဟန်တာမှုတွေတော်လံပုံကမှုတွေဘလို့တွေဖြစ်ခဲ့လဲጧအစ်ဆိုတဲ့ጧအစ်ရဲ့မြို့ကိုသွားတဲ့ခီးစဉ်မှာဘလို့တွေကြုံတွေ့ခဲ့ရလဲမဲရာချလို့ခေါ်တဲ့ကိုရောမြတ်ကိုယုံရောနာကိုအလ္လာဟ်ရှမြတ်ကမိမိထံကိုမိုးခုနှစ်ထပ်အထိကိုခေါ်ယူပြီးတော့ဘာလို့တွေစုတွေချီးမြှင့်ခဲ့လဲတွေးကြုံမှုတွေအဲ့ဒီမှာအများကြီးပြသခဲ့တယ်ပြီးတော့မဒီနာဘက်ကိုရွှေ့ပြောင်းမှုတွေပြုလုပ်ခဲ့တယ်ပြီးကြတော့ကိုရောမြတ်ရဲ့ကြိုးပမ်းမှုတွေစစ်ပွဲတွေလည်းအများကြီးပဲပါလဲရင်ဆိုင်ခဲ့ရတာတွေရှိတယ်ပြီးကြတော့ဟိုတိုင်ဘီယာလို့အမည်ရှိတဲ့နေရာမှာငိမ့်ချိုင်းစာချုပ်တွေချုပ်ဆိုတာတွေပြီးတော့အစ္စလာမ်နဲ့ဘက်ကိုအစ္စလာမ်ကိုဖိတ်ခေါ်ပေးဖို့မိတ်ဆက်ဖို့အတွက်စာချွန်းစာတွေပါလဲစာလွာတွေပေးဖို့ခဲ့တဲ့ဘယင်းတွေထံကိုဒီအစ္စလာမ်ရဲ့ပြန့်နှံ့မှုတွေသာသနာကိုပြည့်စုံအောင်ပြုလုပ်မှုတွေမိမိဘဝရဲ့နောက်ဆုံးဟဂျ်ပေါ့မိမိဘဝရဲ့နောက်ဆုံးပါလဲကာဘာဝတ်ကျောင်းတော်ကိုသွားပြီးတော့ဟဂျ်ပြုလုပ်ခဲ့တဲ့အရာတွေပြီးတော့ကွယ်လွန်တဲ့အကြောင်းအရာတွေတဘောကဒါတွေအကုန်လုံးပါဝင်ဒါတွေအကုန်လုံးကိုရောမြတ်ရဲ့ဒီသမိုင်းကျောင်းကိုလေ့လာပြီးဆိုဒီအချက်တွေရောအကုန်လုံးတွေ့ရတယ်ခင်ဗျအချက်တွေအကုန်လုံးတွေ့ရတယ်အဲ့ဒီမှာကျွန်တော်တို့တွေကြားနေမှာဆိုရင်တော့အီမမ်တီရမီဇီရာဟ်မတ်တူလာဟီအလိုင်ရာဟီမဟူလာရာဟ်မတ်န်ဝါစီအဲ့ဒီပုဂ္ဂိုလ်ရဲ့ရှမာအီလ်တီရမီဇီဆိုပြီးတော့ကျွန်တော်တို့အစ္စလာမ်ဘာသာရေးကျောင်းတွေမှာသင်တဲ့တကယ်ကိုပြည့်စုံတယ်ဆိုတဲ့အတိုင်းအတာမှာကိုရှိတယ်အဲ့ဒီမှာတွေ့ရတယ်ကိုရောမြတ်ရဲ့ဝတ်စားဆင်မှုပုံစံလေးကဘယ်လိုရှိလဲကိုရောမြတ်ရဲ့စံကေတာတွေကဘယ်လိုတွေရှိတယ်ကိုရောမြတ်ရဲ့သဘင်ဖြူလေးတွေကဘယ်နှမြင်ရှိတယ်ကိုရောမြတ်ဟာဘယ်လိုပုံစံနဲ့ဆူရမာဆိုတဲ့မျက်လုံးတွေကိုစေချင်တာလဲဝတ်စားဆင်မှုကဘယ်လိုရှိတယ်ပြီးပြီလားဆိုကိုရောရဲ့ခြေစွပ်တွေကိုရောရဲ့လက်စွပ်ပုံတွေကိုရောရဲ့ဓာတ်တွေကိုရောရဲ့ခေါင်းပေါင်းတွေကိုရောရဲ့
the with us in a tail wood, Kuroye, Gao only, Sarpi, Sare, Tauden Yama, Edilube, Kuroye, Tuala, Moody, Satan, Yamabalu, Yari, Kuro, Chinese, Wuzu, Chilemina, Sijota, Zine, Namazupami, Edilube, Kurome, Masami, in Sabi, and Alpaima, Balu, Duari, Pate, Edilube, Kurome, Habari, go Tauli, Tautashi, Belu, Taudle, Shimui, Lincha, Moody, Zagapio, so Moody, Edilube, Kurome, Sallallahu, Ali Wasalam, Hazumale. Nya China Masagapio, Sura, Chaunya, Pio, Surane Pata, Bulu, Meshi, Chede, Chile, Kuromia, Ade Ponza, Cow de Ponza, Pione Ponza, Kurometa Kadiama, Pioshina, Mancans, One Sada Muri, Alube, Cow Muri, Pure, Mimi, Indinema, Cow Muri, Salvi, Kuranjana, Payo de Ponzani, Mimi, a Pazishingo, Tria Tata, Viro, Chau, Satan, Mu, Jude, Ponzani, Diego Chung, Mushi, Ponzani, Kujin Diari, Nepata Viro, Ama Sekuta Mune Pata Viro. Kuromia, a town yard, a tell you a chi and Lara Kama Palu Ponzani, not so quelune, a chain tea tie angle. A colon she de come. Maybe a ain't a town yard, guagua, a colon, simpia mule, mimi a chinyadori, who leve dave main twigera, mimi ain't doing them up, pick a town yard, Piopia. Darigo Charlie Matane, Darigo Piopia yame, the town yard. Kuromesolo, other Aisha Rodilla, another came up alauti now, Kuromiane, Chamane, Yichure. Urema Kuromia to Pema Chure, Chima to Pema Chure, Sarbi Elo Chaunyari, Kuromia Hachimago, the Nanshon Kere, Chaunyari Yasa, Piopia, Daria the Chada of Piopia Mobu, Diaha, Kuromia, Loya Daiha, Chinoro, Islam Bara Winnie, Tuaha, Sanamuna Pidlo, Gaban Datu, dear Lone Sanamuna Webshite. Islam Sureta Natu, who are Lumiozu, the Zutum Hobu, Arab de to Bechala Mobu, India de to Bechala Mobu, Islam Sureta, the way of life. Boa Lanzin Chite, Eddie Boa Lanzin ha, shoot out bounds of Pawia, may PBS or Musrando at Eddie PBS or Mu to a PBS or Mu, Tishibo Yechide. Lurai, Mitazu Shide, Mitazu, a twin dagger, a chow yariha, Pelo Ponzane, Loka in Sauya Yama, Lesura Leve, Kuroga, Dario Piopia Kine, Eddie Kuroya Chinya Doria, Takuma Machan Le Ango, Vale, Diari Piopia, now so nice shone, Candaria Asa, Piopia. Palumuchin Namuri Takele, Yuya Muri Takele. Amandiane Patalavisune, Balumama Yati Kele, Tianet Yaujare, Sarbi, Balumio, Nyata on Pilo Bekele, Kurome Sallallahu Alaihi Wasallam, Chauyaria, Takuma Machamukumia, Takuma Machamu, Edima, the Gego, and now dying, Pokori, Uropa Taiga Pokori, some Balauti Piones, Kuromie, the Gego, Wono, Islamie, Sidman Roji Chite, Kuromie, Latiare, Gore, Tishibu Hasu, in a Kazi Iyadze, a Shifa Sure, Chani Gore, Parapia line on Don't Laupi. The Eddie Chani cause it Yasure, Eddie Poco, GS, Yajit Magie, Saoha, the Gego, Digandama, Aluimatamago, Piamola. Eddie Makuromia Sallallahu Alaihi Wasallam, a Chauya in a Pata Biro, Tama Biro, Times of Church Poco, the Pinashin in it, Council Lady, Tata Biro, Amiaji, Piata Baker, Eddie Lutiaye, Bawa, a compa with a Kuromia, Bawaha, Pegandagama, Ponque, Vichalikeres, Rago Mashibu. A tail table need up here, a Piemana, name up here, Yam up here, Intem up here, Aim up here, Siway, Lumue, Intawe, Ochoye, a colon Gandari, Edima, Pinashin in the Eddie Gandari, Alongo, Timpiare Kamasu, Kuromia Sallallahu Alaihi Wasallam, Zagapio bone, Tuala bone, Lani Bari, Shaude Ponza, Satao de Ponza, Eddie Lumue, with Sassi, Neponza, a young Sine, Sune Kuromega, Balu, Yaunigo Chaite, Balu, Yaunigo Manitebu, Balu, Yananigo Nitate, Balu Ponzanine, Eddie Arigo. You Sauya, Yandunes or Balori Pilote, and Maisunes on a Balori say Yandunes on a Mamma Cancane, Palomio Ponzana Yatikele, Maisunes on a Bolopozana Yatikele, Taduari Tresan in a Pata Pilole, Balocina Muri Shikele, Gana Bonzome, Ocho Pide Kamasule, Bolopozane Ochokele. Mimi Hadoka Kene, Yinsine, Bolopozane, Yinsine, Dari Colon Power, Managani Saviro, Yaneti, Kuromie, Low your Losine, Arlo, Lone Nija, Low the Arloa. A colon pinashine, Popia and Macao Muya Balori Shide, main church Pira Chimaja, Kuro, Loya Dia Balori Shide, Kitwala Chimaja Balori Shide, Sepueri Maja Balori Shide, the Udioga name account at Tojamo Toya, Prisone Kamaja and Kuromie, Tuala Ponia Balori Shide, and Udio and Nairi Matwa and Kuromia, Tuala Ponia Balori Shide, Mace with Tingahari in a Twisone Kamaja and Balori Shide, Sarbi, Alu Taiwani Matine Kamaja, Balori Shide, I love Kuromie, main church chatty.
တရားဒေသနာဟောကြားမှုတွေမှာဆိုရင်လည်းပဲကိုရောမြတ်ရဲ့ဒီမိတ်ဆွေချက်ရဲ့ထိုင်ဝိုင်းနေမှာထိုင်ရမယ့်ပုံစံထိုင်ဝိုင်းနေပြုလုပ်တဲ့အချိန်ပြီးတော့တယောက်နဲ့ထိုင်ဝိုင်းတွေကိုပြုလုပ်တဲ့ခါမှာတစ်ဖက်ကနားထောင်တဲ့လူတွေလည်းမငြင်းငွေသွားအောင်ပြီးတော့အမျိုးသမီးတွေအတွက်ကောတီးတန်ထိုင်ဝိုင်းတွေလုပ်ပေးတယ်အမျိုးသားတွေအတွက်ကောအဲ့ဒီຢာတွေကိုရှိတယ်အဲ့လိုမျိုးပေါ့ပြောဆိုတဲ့ပုံစံတွေကိုရောမြတ်ရဲ့ထိုင်ဝိုင်းကိုမှလာလိုက်ပြီဆိုတာနဲ့တင်ကိုတယောက်နဲ့တယောက်ကြားတယ်ငါပူတာတယ် तू ကပူတာတယ်ဆိုပြီးတော့ကိုမထင်ရဘူးအကုန်လုံးကငါတို့ငါတာနေတယ်ဆိုပြီးတော့အကုန်လုံးကိုဗာလဲဒန်းတူညီမျှနဲ့အလိုက်မျက်နှာသာပေးတယ်ဆက်ဆံတယ်ဒါတွေအကုန်လုံးနေဒီလိုအကြောင်းအရာတွေကစတခုမှခြံလစ်ထားတယ်ဆိုတော့မတွေ့ရတာဘူးတွေ့ရတယ်အဲ့လိုပဲကိုတော်မြတ်ရဲ့တကိုယ်တကာရဂန္ဓာတွေဖြစ်တဲ့ဖာသင်းရှင်ကိုခေါင်းမှုပိုင်းဆိုင်ရာငိုလုံးဝဖာသင်းရှင်ကိုတရိယာတတ်တာပြီးတော့ငိုကြွေးတယ်အဲ့ဒီမှာတွေကြောက်ရွံ့မှုတွေဖာသင်းရှင်ရဲ့ဘုံတကိုယ်တော်တွေကိုကြောက်ရွံ့မှုတွေမှာစားတစ်ပြစ်အဲ့ဒီຢာတွေကပြီးပြီလားဆိုရင်စစ်ပွဲမှာလည်းပဲကိုတော်မြတ်ဆလ္လာလာဟ်အလိုင်းဝါဆလမ်ဘလို့တတ်တိရှိစွာနဲ့ဘယ်လိုမျိုးဖာသင်းရှင်ပေါ်မှာယုံပုံကိုးစားပြီးတော့အားကိုးပြီးတော့ဘလို့ရက်တီလဲဆိုတဲ့အကြောင်းအရာတွေဒါတွေအားလုံးကိုလည်းဒီမှာတွေ့ရတယ်ကိုတော်မြတ်ဆလ္လာလာဟ်အလိုင်းဝါဆလမ်ရဲ့ဒီကိုချင်းတီလာနဲ့ပတ်သက်ပြီးတော့အနုစိတ်လုံးဝကိုတော်မြတ်ဟာတကယ်ကိုဘောနော်အလုပ်တစ်ခုကိုလည်းဒီဇိုင်းမတ်နဲ့ပြုလုပ်တတ်တယ်အချိန်တိုင်းမှာကိုတော်မြတ်ဟာဆိုပါလဲအသင့်ရှိနေတယ်ဘလို့အချိန်တွေပဲလာအဲ့လိုမျိုးပဲကိုတော်မြတ်ဟာရိုင်းဆိုင်မှုမရှိဘူးလုံးဝကိုစကားပြောဆိုတဲ့အခါမှာဆိုရင်လည်းပဲရင်ကျေးတိမ်မွေ့တယ်တကယ်ကိုကောင်းကောင်းမွန်တဲ့လူတွေကိုဆက်ဆံတယ်အဲ့လိုပဲမြတ်တာမှုတွေရှိတယ်ဧည့်သည်တွေကိုလည်းတကယ်ကိုအဝတ်တွေပါတွေပြုတယ်အဲ့လိုပဲရဲရောမှုမှာဆိုရင်လည်းပဲစာနမူနာပဲဖြစ်တယ်စသဖြင့်အဲ့ဒီအကြောင်းအရာတွေကမိမိကိုအလူတန်းပစ္စည်းတွေကိုကိုတော်မြတ်ဟာရှောင်ကျင်တယ်အဲ့ဒီအကြောင်းအရာတွေကတချို့ကလက်ဆောင်ပနာပေးတဲ့နေရာမှာတော့ကိုတော်မြတ်ဟာလက်ခံတယ်ဘယ်သူရဲ့ကျေးဇူးကိုမှဒီလိုမျိုးယူခဲ့တယ်ဆိုတာမရှိဘူးကိုတော်မြတ်ဟာအစွန်းရောက်တဲ့လူတွေလည်းမဟုတ်ဘူးတူတယောက်ကိုသွားပြီးတော့အပြစ်ရှာတဲ့အလုပ်တွေလည်းမလုပ်ခဲ့ဘူးလုံးဝကိုဟန်ဆောင်မှုဆိုတာလည်းကင်းမဲ့တယ်မိမိရဲ့ရင်ထဲကအရှိတိုင်းပဲအရှက်အကြောက်လည်းကြီးမားတဲ့ပုံကိုဖြစ်တယ်ရက်တီချက်လည်းခိုင်မာတယ်စသဖြင့်ရောက်ရတဲ့နေစိတ်လည်းအပြည့်အဝရှိသူဖြစ်တယ်ရန်သူကိုဘလို့ခွတ်လွတ်တတ်လဲရန်သူနဲ့လည်းဘလို့ကောင်းမွန်စွာဆက်ဆံလဲအဲ့ဒီလိုအကြောင်းအရာတွေအများကြီးပဲအဲ့ဒီမှာဘာသာမတူလူမျိုးမတူတဲ့လည်းဘလို့တွေဆက်ဆံခဲ့တယ်ဆိုတဲ့အကြောင်းအရာတွေသူစင်းရဲနဲ့ပတ်သက်ပြီးတော့ဘလို့တွေဂိူနာစိတ်တွေထားခဲ့လဲဆိုတဲ့အကြောင်းအရာတွေတကယ်ကိုရန်သူနဲ့ပတ်သက်ပြီးတော့လည်းကောင်းမွန်တဲ့တောင်းစုတွေဘလို့ပြုတ်ပေးခဲ့လဲရန်သူဒုက္ခရောက်နေတာကြည့်ပြီးတော့ရင်မောလောင်ပြောင်းတဲ့အလုပ်တွေကိုလည်းမလုပ်ခိုင်းခဲ့ဘူးအဲ့ဒီလိုမျိုးကကိုတော့ရဲ့ရန်သူတွေနဲ့ပတ်သက်ပြီးတော့ရက်တီချက်တွေလည်းဘလို့တွေရှိလဲအမျိုးသမီးတွေနဲ့ပတ်သက်ပြီးတော့လည်းရက်တီချက်တွေကဘလို့တွေရှိလဲစသဖြင့်အကုန်လုံးကိုရမြတ်ဆလ္လာလာဟူအလိုင်းဝါဆလမ်အကြောင်းအရာတွေမှာဒါတွေကလာရှိထားတယ်အဲ့ဒီမှာဒီမှာဇာဒ်မာအာဆိုတဲ့ကျမ်းအလ္လာမာအစ်ဘ်နီကိုင်ယမ်လို့ခေါ်တယ်တကယ်ပညာရှင်ကြီးကသူ့ရဲ့ကျမ်းမှာဆိုပို့ပြီးတော့မှကိုတော်မြတ်ရဲ့အခြေအနေတွေဂန္ဓာတွေကိုလုံးဝကိုပြည့်စုံလို့နီးပါးကိုဒီမှာတင်ပြလိုက်တာတွေရှိတယ်အများကြီးပဲတင်ပြလိုက်တယ်ကိုတော်မြတ်ဆလ္လာလာဟူအလိုင်းဝါဆလမ်ရဲ့စေတမန်တော်တွေဆေလွတ်ပြီးတော့ဘလို့တွေကိုတော်ရဲ့လောက်ရက်တွေရှိခဲ့တယ်ကိုတော်ဟာစာတွေကိုရေးခိုင်းပြီးတော့အစ္စလာမ်နဲ့ပတ်သက်ပြီးတော့အကြောင်းအရာတွေကိုတင်ပြဖို့အတွက်အဲဒီလိုတစ်ဖက်မှာအုပ်ချုပ်နေတဲ့ခေါင်းဆောင်တွေအဲ့လိုပဲအဲ့ဒီအကြောင်းအရာတွေပြတာပေးထားတယ်ကိုရောရဲ့စားပုံတောက်တဲ့ပုံစံလေးတွေကိုဖော်ပြပေးထားတယ်ကိုရောရဲ့ထိမ်းမြမှုပိုင်းအိမ်ထောင်ရေးပိုင်းဆိုင်ရာကဏ္ဍတွေမှာဘလို့ကိုရောရှိခဲ့လဲဆိုတော့ပြတာပေးထားတယ်ကိုရောအိတ်တဲ့အချိန်မှာနှိုးချတဲ့အချိန်မှာဘလို့ရှိတယ်အစင်းနေစီးတဲ့အချိန်မှာကြုံနေနဲ့ပတ်သက်ပြီးတော့ဘလို့ပုံစံနဲ့ကိုရောဟာကောင်းကောင်းမွန်နဲ့ဆက်ဆံခဲ့တယ်ဆိုတဲ့ပုံစံနဲ့အဲ့လိုပဲရောင်းဝယ်ဖောက်ကားမှုပုံစံတွေမှာကိုရောဘလို့တွေရှိလဲအဲ့လိုပဲကိုရောမြတ်ဟာဒီပြုပြင်ပြောင်းလဲမှုတွေမှာဘလို့ပုံစံနဲ့ပြုလုပ်ပေးခဲ့တာလဲအဲ့လိုပဲကိုတော်မြတ်စကားပြောတဲ့ပုံစံဘလို့ရှိလဲနှုတ်ဆက်နေပုံစံဘလို့ရှိလဲပြုံးရလိုက်ဘလို့တွေရှိတယ်ကိုတော်ရဲ့ငိုယုံမှုငိုလိုက်ရင်လည်းဘလို့တွေပုံစံတွေရှိတယ်မိန်ချွေဘူးတခုခုမိန်ချွေမဲ့ဆိုဘလို့တွေပုံစံတွေရှိတယ်စားပြီးခေါင်းမှုပြုတဲ့ခါမှာဆိုလဲဘလို့ပုံစံတွေရှိတယ်မတ်တရတဲ့ခါမှာဥချတဲ့အခါမှာအဲ့ဒီလိုမျိုးပုံစံတွေကအစညမှာဆိုလဲပဲခေါင်းတဲ့ပုံစံလေးတွေကဘလို့တွေရှိပါတယ်အမြတ်နေမှာဆိုလဲဝုပြုမှုပုံစံလေးတွေဘလို့တွေရှိတယ်စားပြီးမိန်ချွေတဲ့အခါမှာဆိုလည်းဘလို့တွေရှိတယ်လူအဲ့ဒီမှာနေမကောင်းတဲ့လူတွေကိုကြည့်ရှုတဲ့အခါတွေမှာဆိုလည်းဘလို့တွေရှိတယ်တေဆုံးသွားတဲ့လူတွေကိုတွားရောက်ပြီးတော့ပြောတယ်နှစ်သိမ့်စကားပြောတဲ့အခါမှာဆိုလည်းဘလို့တွေရှိတယ်အဲ့လိုမျိုးပဲအများကြီးပဲကိုရောမြတ်စစ်ပွဲမှာတွေဆိုလည်းဘလို့တွေရှိခဲ့တယ်ကိုရောမြတ်ဟာတွားရောက်ပြီးတော့အဲ့ဒီလိုမျိုးပုံစံတွေကိုရောရဲ့ဘဝတတန်ကြီးတစ်ခုလုံးအခုလိုအနှုစိတ်တဲ့အရာလေးတွေကိုတော့မှတ်သားထားပေးတယ်တကယ်ကိုပညာရှင်တွေတင်ပြထားနိုင်တယ်ဆိုရင်ကြံတဲ့ကြီးမားလာတဲ့ဘဝရဲ့မရှိမဖြစ်လိုအပ်တဲ့တကယ်ကိုအရေးကြီးတဲ့ important point တွေကတော့ပါပြီးသားပဲခင်ဗျာအဲ့ဒီလိုမျိုးအခုလိုမျိုးပြီးပြည့်စုံစွာနဲ့ဘဝတတန်ကြီးတစ်ခုလုံးအပြောအဆိုလုံရက်အားလုံးပါဝင်တယ်တယောက်တည်းပဲရှိနေတာဖြစ်ဖြစ်အိမ်တွင်းမှာဖြစ်အိမ်ပြင်မှာပဲဖြစ်ဖြစ်ဘလို့နေရာမှာပဲဖြစ်ဖြစ်
ကိုရောရဲ့လောက်ရက်တွေအားလုံးဟာ detail အကုန်လုံးအပြည့်အဝနဲ့ပြည့်စုံစွာနဲ့ perfect ပုံစံနဲ့ရှိနေတဲ့ဟာကျွန်တော်တို့ကိုရောမှာပဲရှိတယ်ကိုရောမြတ်မုဟမ္မဒ်ဆလ္လာလာဟ်အလိုင်ဝါဆလမ်မှာပဲရှိတယ်ကြံတဲ့ပုဂ္ဂိုလ်တွေခေါင်းဆောင်တွေရှေ့ဆောင်လမ်းပြတွေလို့ပြောတယ်ကဘာမှာရှိတဲ့တခြားတော့ပုဂ္ဂိုလ်တွေမှာတွားကြည့်လိုက်ပါဒီလိုပြည့်စုံတဲ့ပုံစံမျိုးနဲ့တွေ့ရမှာမဟုတ်ဘူးတမိုင်းကြောင်းတွေဟာပြည့်စုံမှုရအခုကျွန်တော်တို့တင်ပြလို့အဲ့ဒီချက်ပဲဖြစ်တဲ့နံပါတ်ပထမတင်ပြလိုက်တဲ့နေရာမှာဗာလဲကိုရော့ရဲ့အကြောင်းတရားတွေရောက်ရှိလာတာကလည်းခိုင်မာစွာနဲ့တမိုင်းကြောင်းအရာကြည့်မယ်ဆိုရင်ခိုင်မာမှုအပြည့်နဲ့ရောက်ရှိလာတာအမိမသိရှေးစာဆိုလို့ဟိုးရှေးတုန်းကတော့ပြောပြီးရောက်လာတာမဟုတ်ဘူးဘယ်သူဘယ်ဝါကကိုရော့စီကဓာတ်ရိုက်ကြားခဲ့တာလားကိုရော့ရဲ့အဲ့လိုဓာတ်ရိုက်ကြားခဲ့တဲ့လူစီကတဆင့်ခံကြားတာလားကြားလာတဲ့လူတွေရဲ့အခြေအနေတွေကမှတ်သားဉာဏ်တွေကဘလောက်ထိစိတ်ချရလဲဘလောက်ထိယုံကြည်ရလဲသူတို့တွေရဲ့ဟာတဲ့အဲ့လိုမျိုးခိုင်မာစွာနဲ့ရောက်ရှိတယ်အဲ့လိုပဲကိုရော့ရဲ့အကြောင်းအရာတွေဟာဆိုရင်လည်းပဲတခုမှမလစ်ဟင်းသွားအောင်ကိုထိမ့်နဲ့ကျွန်တော်တို့ထံကိုရောက်ရှိထားတာဖြစ်တယ်အဲ့ဒီရဲ့ဘဝတတိုင်းတစ်ခုပြည့်စုံနဲ့ရောက်ရှိထားတယ်ဒါဒုတိယတစ်ချက်ဖြစ်တယ်အင်ရှာလာနောက်ပိုင်းမှာအခုဆက်လက်ပြီးတော့နောက်ထပ်2ချက်ကြံသေးတယ်နောက်ထပ်2ချက်ကိုလည်းပဲအင်ရှာလာကျွန်တော်တို့တွေနဲ့တင်ပြသွားပါမယ်အခုလောဆယ်ဒီ2ချက်ကိုတင်ပြလိုက်တယ်အဓိကကျွန်တော်တို့တွေရဲ့အစ္စလာမ်ဘာသာဝင်တွေအနေနဲ့ဒီအကြောင်းအရာတွေကိုကျွန်တော်တို့တွေသိရှိပြီးတော့တကယ်တမ်းကျတော့လိုက်နာကျင့်သုံးအောင်ပြီးပြီလားဆိုဒီပေါ်မှာကျွန်တော်တို့ဟာဆိုမှလဲဂုံယူဝင့်ကြွားရမယ်ဒါဟာဆိုရင်ဂုံယူရမယ့်အရာတစ်ခုဖြစ်တယ်ပြီးပြီလားဆိုဒါဟာကမ္ဘာစံပြတမန်တော်ဘာလို့ဖြစ်ရတာလဲဆိုတော့ကျွန်တော်တို့ရဲ့စိတ်ထဲကယုံကြည်မှုတက်တင်မဟုတ်ဘူးအုံနောက်ကပါအတွေ့လက်တွေ့ကြမှုတွေပါယုတ်တိရှိမှုတွေပါအကုန်လုံးရကိုတော်မြတ်ရှုထောင့်ပေါင်းစုံကနေတကယ်ပဲကမ္ဘာစံပြတမန်တော်ဖြစ်ထိုက်တယ်ဆိုတဲ့အကြောင်းကိုကျွန်တော်တို့ဂုံယူစွာနဲ့ကျွန်တော်တို့တွေယုံကြည်လက်ခံမယ်ချပြမယ်လက်တွေ့ကျင့်သုံးမယ်မိတ်ဆက်ပေးမယ်အင်ရှာလာအဲ့လိုလုပ်မယ်ဆိုရင်ကျွန်တော်တို့တွေရဲ့ဒီယနေ့ကိုရောနဲ့ပတ်သက်ပြီးတော့ဘဒူကမှလည်းဒါမျိုးတွေလောင်ပြောင်တာတွေကိုပေါ်တင်နဲ့လှုပ်ရဲလာတော့မှလည်းမဟုတ်ဘူးပြီးပြီဒါတင်မကဘူးကိုရောရဲ့အကြောင်းအရာဟာတကယ်ကိုစံနမူနာဖြစ်ထိုက်တယ်ဆိုတော့ကဘာလူတွေသိလာမယ်အစ္စလာမ်ကိုနားလည်လာမယ်အဲ့ဒီမှာလေအစ္စလာမ်ရဲ့မုန်းတီးမှုနဲ့ပတ်သက်ပြီးတော့ဖြန့်ချင်းခံထားရတဲ့ဒီအထင်မြင်တွေကလည်းတဖြည်းဖြည်းပပျောက်သွားမှာဖြစ်တဲ့အလ္လာဟ်ရှင်ကျွန်တော်တို့ကိုကိုရောမြတ်မုဟမ္မဒ်ဆလ္လာလာဟ်အလိုင်ဝါဆလမ်ရဲ့ဘဝတတန်တိုင်းဘဝတတန်ကိုမွေးမြူနိုင်တဲ့အချင်းချင်းမြင်တော်မူပါစေဝမာအလိုင်နာအီလလ်ဘလာ